အမတ်ဆွန်ရဲ့တပ်ပံပြည်သူများလုံးမင်္ဂလာပါခင်ဗျာပြီးခဲ့တဲ့စနေနေ့တနင်္ဂနွေနေ့မှာဆိုလို့ရှိရင်အမတ်ဆွန်ရဲ့အပြောင်းလဲအများကြီးဖြစ်သွားခဲ့ပါတယ်အိမ်မှာဆိုရင်ပြည်သူတွေကိုယ်တိုင်လည်းအံ့ဩသွားတယ် safe ကိုလည်းတုံးချခဲ့တယ်ပြီးတော့ဒီနောက်ပိုင်းမှာဖြစ်လာတဲ့အကျိုးဆက်တွေရောပြည်သူတွေအမြင်ရောမျိုးစုံရှိခဲ့ပါခင်ဗျာဒီတော့ဒီနေ့မှာအိမ်မဆွန်ရဲ့တပ်ပံခီလဲမှာဆက်လက်လျှောက်လှမ်းနေတဲ့ပြောင်းမွေးဝင်နေတဲ့သူတို့ရဲ့ခံစားချက်တွေပြည်သူတွေရဲ့အတန်တွေကိုကျွန်တော်ပြန်လည်မျှဖို့စဉ်းစားရပါခင်ဗျာဒီနေ့ကျွန်တော်တို့လူရှိနေတာကတော့အရင်ဆုံးအမျိုးသားပြောင်းမွေးဝင်၄ဦးပါခင်ဗျာပြီးခဲ့တဲ့ဘက်ကတော့အမျိုးသားပြောင်းမွေးဝင်၄ဦးကနေပြည်သက်တွေရဲ့မဲဒန်လူကြီးတွေရဲ့ဆုံးဖြတ်ချက်နဲ့တူးကိုကျွန်တော်တို့ကနှုတ်ဆက်မှာဖြစ်ပေမဲ့လည်းဒန်လူကြီးတွေကစီစဉ်တစ်ခုမှာတစ်ချိန်မဲ့အသုံးပြုခွင့်ရှိရဲ့စိတ်ကိုသုံးခဲ့တဲ့အတွက်အခုဆိုရင်တော့၄ဦးကျန်ရှိနေတော့မဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါမင်္ဂလာပါအဲ့တော့အရင်ဆုံးပြောင်းလဲရအများကြီးပဲဟိုကြီးရဲ့လူတွေရာသားတွေမျိုးစုံခံစားရလို့ပြောတယ်တချို့ကျတော့လည်းကိုအားပေးတဲ့သူကို save တဲ့အတွက်ဘာပြောပြောကြတယ်ဆရာကြီးကလည်းသူတို့ဆုံးဖြတ်ခတ်တာအများကြီးရှိတယ်အဲတချို့ကျတော့လည်းဟိုစီစဉ်တစ်ခုမှာတစ်ချိန်မဲ့ဖြစ်တဲ့အတွက်ပွဲနီးလာလို့ရှိရင်တကယ်ကောင်းတဲ့လူတွေထပ်ပြီးရောပါနော်ကိုလိုမျိုးပဲကောင်းတဲ့လူတွေလည်းလွတ်ဆုံးရှုံးရမှာကိုပူနေကြလူတွေလည်းရှိတယ်အဲတော့အရင်ဆုံးဒီဟာတွေနဲ့ပတ်သက်ပြီးတော့ကာကူကအရင်ဆုံးပါနော်စောစောမေးမှလာလို့မေးမယ်ဥအောင်မေးတယ်ဟုတ်လားအဲတော့အရင်ဆုံးတော့ခန်းစားချက်ပြောပြအောင်ကိုကတော့ပြန်မွင့်ဝင်တူအနေနဲ့ကျန်တာရောအများကြီးထည့်ဆန်းကြမလို့ပြန်မွင့်ဝင်တူအနေနဲ့ဆရာရေးစိတ်တယ်ဆိုလို့ရှိရင်တော့ဆက်ပြီးတချင်းတွေတည်ဆိုးဝင်ရတယ်မယ်ငါကတော့လည်းဒီခါမှအားနေသူဖြစ်ပေါ်တော့မှမကြဘူးအဲတော့အရင်ဆုံးအဲ့စိတ်တဲ့အတွက်ခန်းစားချက်လေးပြောပါဆရာကျွန်တော်ကအကုန်ဟိုကိုဖုံနဲ့ကျွန်တော်ကြာတော့ဂျန်ခဲ့တဲ့ပတ်ကလည်းနည်းအားနေထားတော့ကျွန်တော်ပဲကြာတော့ကြာတော့ကျွန်တော်ကဟိုလေးကိုစွန့်ကြီးရေးစက်ပြင်ညာပြီးတော့ကျွန်တော်လည်းစစ်စောင်းစွာပါပေါ့ဟုတ်အဲ့ဒီတော့ဟိုကျွန်တော်ကပြုတ်ပြီလို့ပဲထင်တာစစ်သားဆိုပြီးတော့ပြန်လာရောပေါ့ဟုတ်ကဲ့ဒါပေမဲ့စစ်သားဆိုပြီးလေပြီးတော့ဆရာကြီးကတိုင်ပင်တာတွေ့တော့ဗာများလောက်ကြမလဲပေါ့အဲ့မှာစာရင်းလေးရင်ခုန်လာတယ်ပေါ့ကိုပြန်ပါမလားဒါမှမဟုတ်ပြုတ်မလားဒါချင်းတခုကအဲ့ချင်းကတော်တော်လေးစိတ်လုံးချရတဲ့အချင်းပြေပေါ့တော့ဟိုဒါပေမဲ့အစကကိုစစ်သားဆိုတော့ကိုကပြုတ်တယ်လို့သဘောထားလိုက်ပြီလေပြီးတော့အရင်ခေါက်လက်ကိုကလည်းဟိုပါပြုတ်ဒါပေမဲ့ဒီလိုဆရာကြီးကအဲ့လိုမျိုးပြန်စိတ်လိုက်တဲ့အချင်းမှာကျတော့ဘယ်လိုပြောမလဲပြောလဲပြောတယ်ပေါ့တစ်ဖက်ကတိတ်တိတ်လည်းမပြောပေါ့ကိုကျန်တဲ့လူတွေအတွက်ကစိတ်ကမရှိတော့ဘူးလေဟုတ်ကဲ့ဆိုတော့ဒီမျိုးလေးပေါ့စိတ်ထဲမှာဒီမျိုးလေးတော့ဖြစ်သွားတယ်ခံစားချက်အစ်စ်ဒီမျိုးလေးခံစားရတော့ဘယ်လိုမျိုးလေးလဲမသိဘူးဟုတ်ကဲ့ပါဟုတ်ကဲ့ဆရာတော့စိတ်ထဲမှာတိတ်ပြီးတော့မပြတ်သားပါဘူးတကယ်လို့၃ယောက်ကလက်ထောင်လိုက်မယ်ဆိုတော့ဒါကိုစိတ်ဖြစ်မယ်လို့ဆရာပြောချင်ပါတယ်ဆိုဆရာမျိုးမတိုင်ပင်ခေါ်ပြီးအစဉ်ပြေမနေတူရပြီဟိုကျွန်တော်က2ယောက်ထောင်ရင်တော့ကျွန်တော်စိတ်ဝင်စားတယ်1ယောက်ကမထောင်ဘူးဆိုရင်တော့ကျွန်တော်ထောင်လေ Okay count to 3 1 2 1 2 3ပြီးတော့ဒီ show ကအရှိပြန်ရတယ်မာရသွန်တစ်ခုလိုပဲပေါ့နော်အဲဒိုင်နေရလည်းပြောလို့ရှိရဲ့အဲ့တော့ဒီခေါက်မှာဆိုလို့ရှိရင်ကိုကိုစိတ်ကိုပြင်ဆင်မှုကလည်းရေးကြည့်ရယ်စိတ်ကိုပြင်ဆင်မှုကရေးကြည့်တော့ပြိတ္တတရားလည်းစွလပြောမျိုးအားပေးရသူလည်းရှိရယ်တခြားခန်းစားချက်တွေမျိုးရှိရယ်လူတွေကလည်းရှိရယ်ဆိုတော့ဒီအရင်နဲ့ဟိုကိုကလည်းထိတွေ့ရမှာပဲလေကိုကလည်း social media မသုံးမနေရမှာဆိုတော့ဒီအရင်ထိတွေ့တဲ့အချိန်မှာဘယ်လိုမျိုးစိတ်ကိုပြင်ဆင်မှုပြင်လာလဲဘာလို့လဲဆိုတော့နဂိုရီးယားမှာကာကူကဆရာဆော့ခုဆဲတို့အရင်တော့မြင်ခဲ့သလိုမျိုးအပြင်မှာပွဲမှာတွေ့ခဲ့သမျိုးဟိုရေးရေးတင်းတင်းတိတ်မရှိဘူးဒီပွဲမှာတခုခုကိုကြောက်နေတယ်ဆိုပြီးတော့ဆရာကြီးအမြဲတမ်းအားပေးနေရှိတယ်ရှိရယ်ဆိုတော့အဲဒီစိတ်သက်ကိုအခုချိန်မှာတဖြည်းဖြည်းနဲ့တော့နီးနေပြီပန်းတယ်အောင်မပြောင်းလဲသွားအောင်လို့မကြသွားအောင်လို့ဘယ်လိုမျိုးပြင်သားဖို့စဉ်းစားတာလဲအခုကတော့အယုံဆုံးကျွန်တော်ပြင်ရမှာစိတ်ပဲပေါ့ဟုတ်ကျွန်တော်ကစိတ်ကအရန်ဟောဖြစ်တယ်ရန်လှုပ်ရှားတယ်ပေါ့အဲ့ဒီစိတ်မော်ရောက်ရင်ဘယ်လိုကြာဒီအပြင်စင်တော့မဟုတ်ဘူးဒီဒိုင်းရီရှေ့ကိုရောက်သွားပြီဆိုရင်လုံးဝစိတ်ကထင်းရတော်တော်ခက်သွားတယ်ပေါ့အဲ့ဒါနဲ့ကျွန်တော်ပထမတစ်ပုဒ်ဆိုတော့ဒီကျန်ခဲ့တဲ့အပတ်ကဆိုတော့အဆင်မပြေလေဟုတ်ကဲ့ဒါဒုတိယတစ်ပုဒ်ကျတော့ဆရာမျိုးကကျွန်တော်လမ်းပြောတယ်အဆင်ကောင်းအောင်ဆိုတော့နည်းနည်းလေးစိတ်ကိုနေလေစိတ်ငြိမ်သွားလို့ခံစားရတယ်ဆရာအဲ့လိုပြောတော့အဲ့ဒါမှဟိုဟာလေဒုတိယတစ်ပုဒ်နည်းနည်းလေးကောင်းဆုံးနိုင်ရတယ်ပေါ့ဟုတ်ကဲ့ပါဆရာရောင်းကအဲ့လိုပြောမှားတာလို့ဖြစ်နေဟုတ်တယ်ဟုတ်တယ်အချိန်ကလည်းတရှင်သုံးဖို့စာပဲကိုရှင်မှာနားကျင်ရှိရလေနော်အဲ့တော့ပထမတစ်ပုဒ်မှာဆိုလို့ရှိရင်အဲပြိသက်တရားလည်းခံစားမိရဲ့ဟိုအာရုံတွေလည်းပြန်လွင်နေတယ်ပြီးတော့ခံစားချက်တွေလည်းမျိုးစုံဖြစ်နေမယ်ဆိုတော့သူတို့လည်းသိခဲ့ကြပါဘောနော်သိခဲ့ကြဆိုတော့အဲ့အချိန်ကိုနေနေရောဒီဟာနဲ့ပတ်သက်ပြီးတော့ဘာတွေပြန်ပြောပြချင်းဆရာရှိလဲပြိသက်တွေဘာတွေပြောပြချင်းလဲဒီကျွန်တော်ဟိုဟာပေါ့ဒီအဲ့ပထမတရှင်တစ်ပုဒ်ကကျတော့ကျွန်တော်ဟိုတချင်းကဟိုအမမပဲရွေးလာမိတယ်လေအဲ့ဒီဟိုအစတချင်းရွေးမအမရွေးလာတော့အဲ့ဒီတိုင်ပင်တိုင်ကျွန်တော်တိုက်ပြီးသားလေတချင်းမရွေးလာတော့အဲ့ဒီအစီအစဉ်မှာမပြဖြစ်လာဘူးဟုတ်ကဲ့ဟုတ်အဲ့တော့အဲ့ဒီတချင်းကကိုကနည်းနည်းအရင်ကရတဲ့တချင်းတွေဒါပေမဲ့မဆိုတာကြာပြီးတော့ဟိုနားတော့နားမထားလဲကြာပြီးဆိုတော့တချင်းကိုဘယ်လိုပြောလဲပြုံးနေပြန်လှုပ်လိုက်ရတော့တချင်းကစာသားလေးအပြန်ကျက်ရတယ်အဲ့လိုမျိုးလေအရင်ကကျက်တာချင်းမစာသားလေးပြန်ကျက်ရတယ်ပြီးတော့ဒီဟိုဘန်နဲ့လည်းတိကျဟိုပါလေအချိန်သေးများတော့ဘန်လည်းတိကျမတက်လည်းရအောင်အဲ့တော့နည်းနည်းလေးဘယ်လိုပြောလဲအဲ့ဒီကလည်းစိတ်ပူတာပါလေဆရာကလည်းစိတ်တော့ကွာအကောင်းဆုံးပြန်လုပ်ပေးရမယ်ဆိုတော့စိတ်ကလည်းစိတ်ကရှိတယ်ပေါ့အဲ့မှာစိတ်ကအာယုန်တွေကပြီးတော့ကိုစိတ်ပူတော့ကိုစစ်ထားတဲ့ကိုအကောင်းဆုံးမလုပ်နိုင်ဘူးဆိုရင်လည်း
စိတ်ပြီးတော့အဲ့စိတ်ကအမအမကိုရောထွေးနေတာပေါ့ဟုတ်ကဲ့ပြီးတော့အဲ့တချင်းကလည်းအရင်ကလည်းဆရာခေါင်းမပါပြောရလေနမိတ်ပြရလို့လည်းဖြစ်တယ်အဲ့လိုမျိုးဆိုတော့ဟိုပထမတစ်ပုတ်ကတော့မလွတ်ပြနိုင်ပြီးတော့အဲ့လိုမျိုးလေးအရင်ကတချင်းကနည်းနည်းလေးပဲချိန်ရလိုက်တဲ့အတွက်ပေါ့လေကိုကိုကပြင်ဆင်မှုကအားနည်းသွားတော့ပါအဲ့လိုမျိုးဟုတ်ကဲ့ပါကိုဘယ်လိုဆယ်လို့未来呀你如此多余未来要准备切克呀准备那里掉切地就打路呀那一位切克呀准备未来你准备ဖြစ်တာကြတော့ဒီဘက်ကဆရာဆိုင်းခန့်လေးနဲ့ဆရာ KD ရဲ့တခြင်းနေဆိုမှဆိုရွေးလာကြတယ်။ရွေးလာတဲ့မှာမှာကာကူနဲ့လူလူကပဲဆရာ KD ဒရိုက်တာလုပ်တဲ့တခြင်းကိုဆရာ KD ရေးတဲ့တခြင်းထင်ပြီးတော့မှားရွေးလာ။မှားရွေးလာဆိုတော့ကျွန်တော်တို့ကတီးတွေကိုဟိုအထက်ကိုတင်ပြီးတော့မစစ်ခင်အချိန်မှာတခြင်းတက်လိုက်ကြတယ်။တက်တဲ့ကြပြအစဆုံးပြီးသွားတဲ့ခါကျမှဒီတခြင်းတွေကဆရာ KD ရေးတဲ့တခြင်းတွေမဟုတ်ပဲနဲ့ဆရာ KD ဒရိုက်တာလုပ်ထားတဲ့တခြင်းတွေဖြစ်နေ။အဲဒါကြောင့်အဲ့ဒါကိုပြန်တိုက်ပေးကြတာ။နော်လူလူရောကာကူရောပြန်တိုက်ပေးတာအဲ့လိုတိုက်ပေးတော့အဲ့နေ့မှာဆရာနဲ့ music producer နဲ့တိုက်ပေးတဲ့တချိန်ရှိတယ်ပြီးတော့တောက်ချန်နေ့မှာ rehearsal တွေပြန်လုပ်တဲ့တချိန်ရှိတယ်အဲဒီနှစ်ချိန်ပဲဘန်နေနဲ့တွေ့တယ်လို့ဖြစ်သွားတယ်ပြီးတော့ဂျားမှာလည်းရက်ကလည်း3ရက်လောက်ပုံမှန်ဆိုလို့ရှိရင်တော့အရင်တစ်ပတ်တော့ဆိုလို့ရှိရင်တော့အဖွဲလိုက်ကြီး3ရက်လောက်အတွင်းလုပ်ခဲ့တာရှိတယ်ဒါပေမဲ့ဒီတစ်ပတ်တော့ကိုယ်ရဲ့လူလူရဲ့ပဲ3ရက်လောက်ပဲချိန်ရတော့ဖြစ်သွားပါတော့ပြီးတော့စိတ်လို့ရှာနေအများကြီးပေါင်းလိုက်တယ်ဆိုတော့အဲ့တော့ပြောင်းမဖြစ်တဲ့အတွက်ဘာမှဆိုပြောင်းလဲရှိနိုင်တယ်ခုဘက်ကကြာလဲကျွန်တော်တို့ကဒီ DD ဆိုတွေကိုအဓိကထားတယ်မူရင်း DD ဆိုတွေကိုသူတို့ရဲ့ decision တွေကိုဒီဆိုရှင်းပြနေတာဖြစ်တဲ့အတွက်အဲ့ဒါကိုကျွန်တော်ကအလေးထားတာဖြစ်တဲ့အတွက်အဲဒါလေးလည်းနည်းနည်းအလွဲချော်လေးရှိသွားတဲ့အတွက်ပြန်ရတာပါเนาะအဲ့တော့အဲဆရာ KD ရဲ့ week ဆိုတော့ဆရာ KD တချင်းကိုယူရဲ့နေရာမှာကာကူဘက်ကအယူမှားသွားတယ်ဟုတ်โอเคပါဒါကပထမတစ်ပုတ်ပေါ့အဲ့တော့အောင်ပိုင်ပထမဆုံးဆရာ KD တချင်းဆိုတော့အတွေ့အကြုံတွေပြန်ပြောပြပေးပါဟုတ်အဲပထမဆုံးအတွေ့အကြုံကဟိုမနေ့ကဘယ်လိုပြောတော်တော်ကြောက်ဟုတ်ကောင်းတယ်ကျွန်တော်တို့ကလေဟိုဆိုတော့ကျွန်တော်ပထမရောက် Razin နေ့မှာတော့ကျွန်တော်တချင်းတိုက်တော့တော်တော်အဆင်ပြေရပြတိုက်ကအတန်လဲအကျမ်းမကြီးကအပြည့်ကောင်းတယ်ပေါ့ဒါပေမဲ့အဲ့ဒီကြောင့်မှဘယ်လိုလမိုင်းမကတ်ဘူးပြောမှာဘယ်လိုဖြစ်လဲမသိဘူးကျွန်တော်လည်းတော်တော်ဟိုနေကြောက်သွားပေါ့ရောက်ချင်းကျွန်တော်ဆိုကြည့်ရပေါ့တချင်းဆိုကြည့်တချင်း key range ကလည်းတော်တော်ကျယ်လေဟုတ်ကဲ့အဲ့ဒီမှာကျွန်တော် train ထားရအောင် harmony တွေ aura လေးပါလေးတွေရှိရောကိုဆိုဘဆိုနိုင်ပါမလားပေါ့ကျွန်တော်ဆိုကြည့်ပထမကျွန်တော် state ပေါ်မတက်ခင်ဟို make ခဲ့တဲ့မှာကျွန်တော်ဆိုကြည့်ရောအတန်းကက်ကက်သွားအဲ့လည်းလမ်းဖြတ်မျိုးကျွန်တော်အဲ့ဘာမှလုံးလို့လည်းမရအောင်အဲ့တော့အဲကြက်ဥတော်လာကြီးကျွန်တော်အဖျားထိုင်ရှိကိုရောဖျားလက်ထိုင်ရောနေတာအဲ့နောက်ဆုံးစင်ပေါ်တက်သွားတော့ဘာဖြစ်ဖြစ်ပေါ့အကောင်းဆုံးဆူလိုက်မယ်ပေါ့အဲ့အဲ့ဒီချိန်မှာဟို since type me ဘာညာထိုးရတယ် stage fan နဲ့ကြာတော့ဆူလိုက်တော့လဲဟိုသူ့နဲ့သူအဆင်ပြေသွားတာဟုတ်အဆင်ပြေပါတယ်ကွာအချင်းဟုတ်ကဲ့ပါကိုကိုရန်ကတော့အားရဆုံးဘိုင်းကဘာဖြစ်မလဲဟုတ်အားရဆုံးဘိုင်းကဟိုကျွန်တော်ကလည်းတချင်းကို piano နဲ့ပြန်ဝင်ပြီးတော့အဲ piano နဲ့ပြန်ဝင်ပြီးစပြီးတော့ဟို drum beat ပြောင်းသွားတဲ့အချိန်အဲ့နားလေးရေတော့နောက်ဆုံး beat ခံဒီ chorus လေးအားရရဟုတ်ကဲ့ပါ The new year to new year my road I'm feeling to see only tweeting the day ကမ္ဘာအောင်မြင်ကြော်ကြားတဲ့သတင်းဆိုပြိုင်ပွဲကြီးလာပါပြီဒီစီစဉ်ကနေမြန်မာနိုင်ငံရဲ့ကျယ်ပွင့်သစ်တွေကိုရှာဖွေနေပါတယ်လူရွေးပွဲကြီးနီးကပ်လာပြီဆိုတော့အားလုံးရှင်ပြိုင်ဖို့အဆင်သင့်ဖြစ်ပြီလားတဦးချင်းဖြစ်စေအဖွဲလိုက်ဖြစ်စေအားလုံးကိုဖိတ်ခေါ်နေပါတယ်ပါဝင်ရှင်ပြိုင်လိုပါက www.acefadermyanmar.com နဲ့ www.facebook.com/acefadermyanmar မှာရှောက်လာများကိုဝင်ရောက်ဖြည့်သွင်းလို့ရပါတယ်အသေးစိတ်သိရှိလိုပါကဖုန်းနံပါတ် 399-539-4639 နဲ့ 399-433-6958 တို့ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ကတော့ကျွာမနေ့ကဂီတအားပါဟဲခဲ့တယ်အဲတော့နီနီကိုရန်ကလည်းသူပြိတက်လို့ဖြစ်သွားလို့ပြောတယ်ကိုကိုရန်ကအဲ့ဒီတော့ခန်းစားချက်လေးပြောပါဒီကတော့ဆိုရင်ဆရာအဲ့ချင်းဆိုရင်ပါပေါ့အဲအဖွဲလိုက်ပေါင်းပြီးမှပေါ့ဟိုကလုတ်ပါပေါ့ပေါ်ဖို့မဲ့ကလုတ်ပါဆိုတော့ခါတိုင်းကကြောင်မလုတ်ရဲအဲ့နေ့တော့ချမယ်ကွာအဲ့ဒါခုအတိုင်းနေမသိဘူးပဲတော့ထားရအောင်ပါတောင်းချမ်းတာဆင်းပါဟာဟုတ်ဆိုကအဲ့ချင်းကအရန်ငကူခဲ့ကလည်း
ဦးလေးပြီဆိုတော့ကလည်းအရန်ကောင်းတယ်ပြီးတော့ပြန်နေလိုက်ပြီးတော့ပြန်ဆွဲခြင်းတော်မောအမောဖောက်မှာကြောက်နေစစ်တကယ်အဆူရောတကယ်အောင်မြင်တဲ့အဆူရောပြန်ဆိုရဆိုတော့နော်အနေနဲ့များတော့ဒီချင်းတော့အရန်အားလည်းအရန်ဆိုက်ရခါကျတော့မောဖောက်မှာပဲဆိုနေတာဒါပေမဲ့နဲ့အဆင်ပြေပြေလေးတော့ပြီးသွားတဲ့ဟိုမှသားပါလေဟုတ်ဟုတ်တယ်အရန်ချစ်ပြီးတော့အရန်အားပေးတဲ့အနုပညာရှင်တွေရှိရလေဥမာဆိုရင်ဆရာထွေးရင်တင်းနေဦးလေးပြုတော့တော်တော်များများပါပဲအနုပညာရှင်တွေသူတို့ရဲ့ပြဿနာတွေအကုန်လုံးကဒီသချင်းတွေကိုဟိုပြန်ပွဲတစ်ခုကပြန်ဝင်နေဆိုရင်တော့မှသူတို့အနေနဲ့တမျိုးလေးခံစားရမျိုးရှိရယ်ကိုကိုရိုင်းကတော့ဒီတချင်းကိုပြန်ယူပြီးတော့ဘာပြောတာဝန်ရပြန်ပွဲမှာဆိုရတော့မယ်ကိုကလည်းအရင်ကျတဲ့တချင်းကိုပြန်ပြီးတော့ခြားပြရမယ်ဆိုတော့ဘယ်လိုမျိုးဖြေရရှိခဲ့သေးလဲအဖြေရတော့အများကြီးပဲဒီချင်းကအရင်ကဒီတချင်းကစရဂီတမြင့်စုတွေတခွေလုံးအဲဗန်တစ်ခုလုံးမှာတချင်းနှစ်ပုတ်ထဲထုတ်ထားရကွာဒီချင်းကအဲ့တော့အရှင်ကလည်းအရင်ကြည့်ရကျွန်တော်အဲ့ဒီချင်းဆူကအရင်ကြိုက်လဲကြိုက်ရကျွန်တော်အရင်လေးစားတဲ့ဆိုတော့လည်းဟုတ်တယ်ပေါ့ဦးလေးပြောအဲ့တော့ကျွန်တော်ဆူတဲ့အချိန်မှာဆိုရင်ကျွန်တော်လာချင်း S သူအမြန်အတိုင်းဆိုကြတော့ဒါပေမဲ့ပြိုင်ပွဲရဲ့စီကံရဒီတဘောရဟိုဘာရှင်းလဲပြောရတယ်ပြောတဲ့ခါကျတော့ကျွန်တော်သူ့တက်ထက်မြန်မှုကြတော့မဖြစ်နိုင်ဘူးအဲ့ဒါကျွန်တော်နေပြီးတော့မှချဆူလိုက်တယ်ပေါ့ဟုတ်ကဲ့ပါအဲ့လိုအဲ့ချိန်တော့အမားရင်းလေးဖြစ်ခဲ့ရင်ဟုတ်အားလုံးတောင်းပါပါဟုတ်ကဲ့ပါအဲ့တော့ဒီတော့လည်းအချိန်ညံ့ကြပါပါတော်တော်ရအဲ့ဒီကကြာတော့ဖုန်းလာတူတူပဲဦးလေးယူတခြင်းပဲနော်ဟုတ်ကဲ့အဲ့တော့အရင်ဆုံးခန်းစားချက်တွေပြောပါအောင်ဖိအားတွေရောပါရင်းဆုံးကတော့ကျွန်တော်တော်တော်လေးစိုးရိမ်နေတာဘာဖြစ်လို့ဆိုစာသားကျွန်တော်ကအမြင်နဲ့အယက်မိတယ်ဟုတ်ကဲ့ယက်မိတော့စင်မတက်ခဏကြီးအောင်ကျွန်တော်စာအုပ်ဘေးမှာချပင်းနောက်မှာတထားပါနော်တက်ခဏကြီးကျွန်တော်စာသားကြည့်နေတယ်ဒုတိယ verse ကျတော့ကျွန်တော်တော်တော်လေးစိုးရိမ်နေတခြင်းကိုဟိုဘာလဲပြောမယ်ဆိုရင်ဒီတခြင်းနဲ့ဟိုဘောနော်ကိုတေးဆရာကြီးဒီဆိုလို့ရှင်လဲဒီချင်းနဲ့လေးဖြူတချင်းနဲ့ဖြစ်လာတယ်လို့ပြောလို့ရအဲ့တချင်းနဲ့ဆိုတော့ရန်ဆိုးရင်တော့လဲပါပြီး verse 2မှာလုံးဝစာသားကိုကိုဘာဆိုလို့ဆိုမှမသိအဲ့နဲ့နောက်ကျအစဆိုးရင်နဲ့စိတ်များရပြီးမှနောက်ပိုင်းကျဘာမှမစဉ်းစားတော့ဘယ်နဲ့ control မရှိဘယ်နဲ့လှုပ်လိုက်အနေနဲ့ဟုတ်ကဲ့ over နည်းနည်းဖြစ်သွားဟုတ်တယ်ပရိသတ်တွေကြတော့လည်းတမျိုးထင်ကြမှာပေါ့နော်အဲဖုန်းလန်းဆိုလို့ရှိရင်အမြဲတမ်းကြိုးစားနေရတယ်။အားပေးတဲ့ပရိသတ်ကလည်းရှိရတယ်။ဒါပေမဲ့ဟိုအမြဲတမ်းတော့မမှန်ဘူး။မမှန်တော့အပြောင်းလဲအများကြီးရှိတယ်။ဒီတစ်ပတ်မှာဆိုလို့ရှိရင်ဒီကိုအနေနဲ့ဆရာတွေရဲ့ပြန်လည်သုံးသပ်မှုကိုခံယူရတဲ့အချိန်လည်းဖြစ်နေရဆိုတော့အဲဒီ stress လည်းရှိမယ်။ပြီးတော့တခြင်းစောစောလို့စားတာရောအဲပြီးတော့တခြင်းအပောက်ကွဲမှုပုံစံရအောင်အဲ့လိုမျိုးပောက်ကွဲထွက်သွားကြတော့တချို့ကကြတော့လည်းအဲခံစားချက်တမျိုးပြောင်းသွားလားဆိုပြီးတော့တွေးပူကြလို့လည်းရှိရတယ်။ကိုကိုရန်ကတော့အချိန်တော့ဘလို့ခံစားချက်တွေရှိနေတယ်။အဲဘာဖြစ်လို့ဒီလောက်ထိပောက်ကွဲဖြစ်သွားလဲဆိုတော့လည်းပရိသတ်တွေကိုပြန်ပြီးတော့ရှင်းပြပါခုနပြောလို့ကတော့ကျွန်တော်အရင်ဟိုတော့ခဏခဏလဲအဲ့လိုမျိုးဆိုတော့ဟိုအယူအသားဆုံးပြောရရင်ဆရာတွေလည်းအားနာလာပြီးတော့ဟုတ်ကဲ့ကိုယ့်ကိုယ်လည်းပေါ့နော်အဘယ်လိုပြောမလဲအရင်စိတ်လှုပ်ရှားနေတဲ့အချိန်ပေါ့နော်ဆိုရင်ဆိုစာသားကလည်းအမြင်နဲ့မိတတ်တယ်ကျွန်တော်အမြင်နဲ့မိမိတတ်တယ်ဆိုတော့အဲ့ဒါစာသားကလည်းဆိုရင်နေချင်းဆိုတော့စင်ပေါ်မှာဆရာလည်းပြောတာပေါ့နော်ဆရာနောင်နောင်ကလည်းဟိုအစပိုင်းတော့ flow လေးဖြည်းဖြည်းလေးတောင်းရင်နောက်ပိုင်းကျရင်တော့အသေးကွဲတဲ့ပုံစံလုပ်ပါဆိုပြီးမှအဲ့လိုဆရာကလည်းပြောတာပြီးတော့မှကိုလှုပ်တာနည်းနည်းလေး over ဖြစ်သွားဒါတော့လုံးဝမဆိုင်တော့တဲ့ပုံစံခံစားချက်တွေကလည်းဟိုဘယ်လိုပြောမလဲမျိုးစုံဖြစ်နေတဲ့အချိန်နဲ့ဆိုတော့လေအဲ့ဒါမျိုးတိုက်ပြီးတော့ဟိုတိုက်ဆိုင်သွားလို့လည်းထင်ပါတယ်ပရိသတ်တွေချို့ကလည်းနားလည်ပြနေမှာပါခင်ဗျအဲ့တော့ဒါကကြတော့ဆရာကြီးတွေတချင်နဲ့ရှင်းပြခဲ့တဲ့အတွေ့အကြုံတွေပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့လည်းအရန်ကြက်ခဲ့ရတဲ့ဆရာဆိုင်ခန့်လေးပြီးတော့ဦးဆိုင်ဆိုင်ပေါ့အကုန်လုံးကတော့ဦးဆိုင်ဆိုင်တချင်နေဖြစ်နေအောင်အများသားဖြစ်ကြတော့ဆရာဆိုင်ခန့်လေးကလည်းအဓိကရေးပေးခဲ့တာများတာဆိုတော့လေအဲ့တော့ဒီမှာလည်းဟိုဒါတော်တော်များတော့ငယ်ကြအောင်ကျွန်တော်တို့ကြအဲ့လောက်မငယ်တော့ဆိုတော့တချင်နေရင်းနေနေတယ်ကိုကိုရန်ကဒီတချင်နေပြန်ပြီးတော့ဟိုအရန်တာဝန်ကြီးတာနားလေပဲပြန်ပြီးတော့ကင်တွယ်ပြီးတော့ကိုယ့်ရဲ့ပြိုင်ပွဲအတွက်ကိုကိုယ့်ရည်သူပြရတဲ့ခါမှာဘယ်လိုခံစားချက်တွေရှိလဲဆိုတာလေအောင်ပိုင်းပြန်စပြောပြီးဟုတ်
ဟိုဒီဆရာကြီးဆိုင်ခံလိုက်တဲ့ခြင်းနေနောက်ပြီးဒီခြင်းနေရလဲနောက်ဥတီပြန်ဆိုတဲ့ခြင်းနေဟိုးရင်တော့ကျွန်တော်တို့အဖေလက်ထက်တုံးကအဖေတွေဖိုးတွေပေါ့အဖေတွေသူတို့လက်ထက်တုံးကအရန်ပေါက်ခဲ့တဲ့ခြင်းနေဒါကျွန်တော်တို့ဒီတခြင်းနေနားထောင်မှုရဲဆိုတာဒါကျွန်တော်ငငယ်လေးတွေကအဖေကအိမ်မှာကာရိုကေပါဆိုလို့ရှိရင်ဒါဖြစ်ဆိုတော့ကျွန်တော်ကတို့ယူလာတိတ်ခွေတွေကြောင့်အဲ့ဒါကြောင့်နားရင်နေရပေါ့ပြီးတော့ဟိုတခြင်းကလည်းဟိုတချင်းယူယူလေးနေဦးမှာအเจ้าရအရန်ကောင်းတယ်ပေါ့အဲဟိုဆရာဆိုင်ခံလေးချင်းနေရပြစာသားလေးရလည်းရန်ထီရောက်တယ်အဲ့လိုချင်းနေဆိုကိုဒီဒီဒီဟာပေါ့ဒီ challenge အောက်မှာဆိုဖို့ခွင့်ကြလာတဲ့အချိန်မှာကျွန်တော်တချင်းရွေးရလည်းယူဆရတယ်နောက်ပြီးတော့ဒီတချင်းကိုကိုဘလို့ပြန်ပုံဖော်မလဲနောက်ပြီးတော့ဘလို့ကိုလုံးလိုက်တာဟိုမှားဝမလားပေါ့အဲ့လိုမျိုးအရန်ကြောက်ရတယ်ပေါ့ယူအစစရာယူဆရတယ်ကွယ် version ပြောင်းတာအစကိုဆိုတာအစကျွန်တော်က melody တောင်မှအရန်ကြီးချိန်ပြီးတော့ကျွန်တော် respect ပေးရဲ့အနေနဲ့ဒီအမေဥတီဆိုရတဲ့အတိုင်းအဲ့လိုပြန်ဆိုတယ်ဟုတ်ကဲ့ပါအဲ့တော့เสียสักกุเสียเปียวซุมอยู่เว้ยอาจารย์ก็เลยไต่ส่ายเลยเสร็จแล้วส่งมาปิวาฉินเลยสออะห่าเอาไอเดียเนี่ยยื้อขึ้นมาล่ะဟုတ်အဲ့ဒါကျတော့ကျွန်တော်အချင်းလေးကနားထောင်ကြည့်လိုက်တော့ဟိုစေတန်းဆောင်ပွဲအကြောင်းလေးဆိုတော့ကျွန်တော်စဉ်းစားမိွားဟိုကျွန်တော်ယူမဆိုခင်ကြတပတ်လောက်အချိန်ရတယ်ဒီဘက်ချင်းကအောင်းရင်းထပ်မှနေပြန်စဉ်းစားတော့ကွက်တီလောက်သားကြာနေအဲ့ဒါဟိုကိုလည်းအချင်းလေးကိုဒီအခုစေတန်းဖြည့်ထားတဲ့ညီလေးညီမလေးအတွက်ဟိုစိတ်ပြရာရဖို့သူတို့လည်းဆူတောင်းပေးရဲ့အနေနဲ့ဆိုမယ်ဆိုပြီးတော့ရှာရတယ်အဲ့မှာအကုန်လုံးကွက်တီသွားကြတော့ကျွန်တော်ဆိုရဲနေနဲ့စေတန်းဆောင်ပွဲထွက်တဲ့နေနဲ့သွားကြဟုတ်ပါတယ်အဲ့တော့အကုန်လုံးကွက်တီဖြစ်သွားပါဘောဒါလည်း artist တယောက်အတွက်အရေးကြီးရပါနော်ဟုတ်Maro dunya ne hari are cha yes is like shadow said and we some me we be the radio come you play tajin be 1 2 1 2 3 oh radio come you yeah they say love love say I'm never late ကကူဒီရက်ဘုတ်ကိုကြတော့အာထိုင်နေရတဲ့သဘောကြကြတယ်ပို့ပြီးတော့လည်းတည်ငြိမ်သွားတယ်ပြီးတော့တချင်းလေးကကြတော့လည်းဟိုကျွန်တော်တို့ငယ်တော့ဆိုလို့ရှိရင်ငယ်ဘွားကိုပြန်လွမ်းတဲ့တချင်းပေါ့နော်ဒီရွယ်ရောက်လာပြီဆိုတော့အဲ့တော့ကိုကိုရန်ကဘယ်လိုမျိုးမှုတွေသင်ခဲ့ရလဲဘာလို့ဆိုကိုကိုရန်လူငယ်ပဲရှိသေးရလဲနော်အဲ့တချင်းဆိုတော့အချင်းကဟိုပါပေါ့အဲ့တချင်းတော့တေချာလေးချင်းဖြစ်တယ်ပေါ့အိမ်မှာတချင်းတက်ရနေတော့အဲ့တချင်းတို့ကပါအဲ့တချင်းချင်းဖြစ်တယ်ပြီးတော့အဲ့တချင်းကလည်းကြိုက်တယ်ပေါ့အဲ့နားထောင်ပြီးရဲ့ပါကျွန်တော်ကြိုက်တယ်ငယ်လေးကလည်းကြိုက်တယ်တချင်းဆိုတော့ဟိုအကောင်းဆုံးတင်ဆက်မယ်ပေါ့ဒီစိတ်ကိုလည်းအကောင်းဆုံးကျွန်တော်ပထမတစ်ခါပြန်ပြီးတော့စိတ်ကိုလည်းအကောင်းဆုံးပြန်ပြင်ဆင်လိုက်တယ်ပေါ့ဒုတိယတစ်ခါမှမကောင်းဘူးဆိုရင်တော့သွားပြီးလေးစရာစေးစရာဆိုအဲ့တော့အဲ့တော့လုံးဝစိတ်ကိုအငြင်းငြင်းလေးပြန်ထားပြီးတော့အကောင်းဆုံးပြန်ပြီးတော့တတိထားပြီးပြန်ဆိုရတာပေါ့ကဲ့ဟုတ်ကဲ့ပါကိုကိုရန်ကအားရခဲ့တဲ့အပိုင်းလေးရှိသေးလားဟိုအဲ့ဒီအချိန်မှာဆိုရတော့ဘယ်လိုလဲအဲ့ဒီအချိန်မှာအမျောသွားတယ်ပေါ့အဲ့ဒီအချိန်မှာပဲဆိုပြီးတော့စိတ်ကိုနှင်းလိုက်တယ်အဲ့တော့အားရအားလည်းအရပါအဲ့ဒီအချိန်ဆိုရတာအားရရဟုတ်ကဲ့ဟုတ်ကဲ့ပါကကြွားပြောပါပုံစံလေးပြောင်းသွားရနော်ဟာအချင်းပုံစံလေးခံစားချက်လေးပုံစံနဲ့ဟိုကြောင်းလို့ဆိုအဲချင်းကအရင်ကောင်းပြီးသားပဲကွာအရင်ကကျွန်တော်စတိုက်တုံးကကျွန်တော်စတိုက်တုံးကအဲ့ဒီချင်းကျွန်တော် crash တွေပါတဲ့ပြီးဆိုတော့နောက်တော့ပြန်စဉ်းစားအဲ့မှာကျွန်တော်ရဲ့ဟိုအကြံပေးနေတဲ့တယောက်လည်းရှိရကျွန်တော်ကျော်ဆရာလို့လည်းပြောလို့ရပါဘူးအဲသူပြောပြဒီတချင်းပဲပြင်ဆိုပြီးဆဲပါဆဲတာဒီချင်းအရင်ကောင်းခြေကကျွန်တော်တို့ပါပါပါတော့ဆဲပါပါအဲ့နဲ့အဲ့တော့တော့တချင်ကလည်းတိုက်ပြီးအဘာမဖြစ်ကွာအဲ့ rod တိုင်းကိုပဲကျွန်တော်အဲ့ဒီပုံစံဆူပေါက်တွေတော့တော်တော်များများမပြောင်းမနဲ့ကျွန်တော်ဆူခဲ့ပါဒီတိုင်းရေရိုးလေးပဲတဖြစ်ချင်တော့အဲ့ဒီမှာတချင်နဲ့ဟာကျွန်တော်လှုပ်တဲ့ပုံစံနဲ့မကိုက်ဘူးဖြစ်နေဟုတ်တယ်ဘာလို့လဲတချင်ကကျတော့အဲ့ကိုကောင်မလေးကကိုထားဝခဲ့နေခွင့်မတောင်းရင်ပဲရပါတယ်ပေါ့စစ်စစ်လေးစတူခံသားချက်ကအဲ့လောက်ထိမပျော်ရဘူးလေဟုတ်တယ်အဲ့ကျွန်တော်အဲ့နေ့ကပျော်စရာရအများကြီးဖြစ်နေတခါလေပျော်လိုက်မယ်တော့တခါမှမဲမပေါက်ဘူးอ่ะတော့မဲတွေပေါက်တယ်ကျော်တော့မဲတွေလည်းပေါက်တယ်ကွာပြီးအဲ့အဲ့နေ့မှာဖြစ်ကြအစင်တိုင်းအောင်စင်းထက်တဲ့နေ့ဟုတ်ကဲ့ကျော်ညီမအဆက်ဆက်ဖြေလာဒီနေ့ဆောင်းဝဲအောင်တော့ကျော်ညီမနေ့ဆောင်းဝဲအောင်လားကျွန်တော်အများပျော်နေပေါ့အဲ့နေ့ပြီးတော့အဲ့နေ့မှာခိုင်းလိုမျိုးတယောက်ထက်သွားချင်းကျွန်တော်ခံစိတ်ထဲမှာဟာလည်းဖြစ်သွားပြန်ပြန်မှာအဲ့နေ့မှာကာကူကလည်းပြန်ဆေးဆိုတော့ပ
ပြောကြရသေးပဲကြည့်နေပြီးရင်အဲ့ဒီမတိုင်ငယ်ဆရာကလည်းဆရာတော်တော့လည်းကျွန်တော်အမြဲတမ်းညင်ငင်လေးပဲဆိုရတချင်းဆိုဒီခေါက်မှာဟိုသွားတည်သွားလို့လဲအဲ့ဒါကျွန်တော်ဟိုသွားတည်သွားလှုပ်လို့ဖုံပေါက်ပြီးပြီကွာလှုပ်နေတာဟုတ်ကဲ့အချမ်းပျော်ပြီအပြင်းပျော်ပြီဆူပြီကွာတချင်းနဲ့မကိုက်တော့နည်းနည်းဖြစ်သွားဟုတ်ကဲ့ပါဖုန်းနေရာ200မဟုတ်ပဲ2သိန်းတော့2တန်းလည်းဒီမျိုးပေါက်ပါလေလားတစ်တန်းလည်းပါလို့အဲ့ဒါမပေါက်အဲ့ဒါကပါပါလို့ဆိုလို့ရပါဘာသာကလည်းဟုတ်ကဲ့ပါအဲ့တော့mood ကတော့နည်းနည်းလွယ်သွားတယ်နီနီတို့လည်းပြောတယ်ဒါပေမဲ့ပထမတစ်ပုတ်ကိုတော့တို့ရောပိုချိုက်ကြတယ်အဲကိုကိုရန်ကြတော့စစပြိသက်တွေတော့ရှင်းပြပြီးသွားပြီပေါ့နော်အဲတော့ရလက်အကောင်းဆုံးဖြစ်လာဖို့မျှော်လင့်ရပါပဲဟုတ်ကဲ့ပါဆရာရဲ့ဖန်တီးမှုလည်းပါတယ်စောင်းနဲ့ပြီးတော့ကျွန်တော်တို့လည်းအမြင်လဲဆန်းသွားပါဘောနော်ပြန်မဲ့တစ်ခုလည်းဖြစ်နေတဲ့အတွက်ကိုကိုရာအဲ့ creation ပေါ်မှာဘယ်လိုခံစားချက်တွေရှိခဲ့လဲတကယ်တမ်းအဲ့ဒီနာနဲ့သိဆိုရှင်များတဲ့ခါမှာဘယ်လိုမျိုးအတွေ့အကြုံတွေရခဲ့လဲပြောပါဟုတ်ကျွန်တော်ကဒီတစ်ခေါက်ရွေးထားတဲ့နှစ်ပုတ်လုံးပေါ့နော်တအားကြိုက်တယ်တကယ်လည်းငငယ်ကလေးကလည်းအရင်ကြိုက်ခဲ့တဲ့ခြင်းတွေပါပြီးတော့မှပထမတစ်ပုတ်ကလည်းကိုကလုံးဝမစင်စားဘဲနဲ့ဟိုဟာဖြစ်သွားခဲ့မစင်စားဘဲနဲ့စာသားမာရိုင်းမှာကျွန်တော်စောတောက်လျှောက်ဆိုတာလည်းမားတယ်တကယ်ဟုတ်ကဲ့ကြံကြည့်ကြည့်တာလေဟုတ်ကဲ့ပါဟုတ်အဲဒုတိယတစ်ခေါက်ကျတော့အဲဆရာလာပြောနည်းနည်းဟိုပါဘောနော်ခံစားချက်ကိုနည်းနည်းလေးနည်းနည်းလေးလျှော့အောင်ပေါ့နော်ဟုတ်ကဲ့ဆိုတော့ဟိုပါလေတကယ်တချင်းကိုပေါ့နော်ဟိုဟိုပါဘောခံစားပြီးရတတ်ပေါ်အောင်ဆိုပါဆိုတော့ဆရာလည်းလာအားပေးရပေါ့နော်ဆရာနောင်နောင်ရဲ့အဲဆရာစောကုဆေးစင်လည်းအားပေးရအဲ့နဲ့ကျွန်တော်ဟုတ်တယ်ပေါ့ငါနည်းနည်းလေးတော့အဲ့လိုဟိုဘောနော်တချင်းကိုတကယ်ရတာပေါအောင်ဆိုတော့ပူကောင်းမယ်ဘောနော်ဟုတ်ကဲ့အားနဲ့ကျွန်တော်လည်းလုံးဝစိတ်ကိုဘောနော်တေချာပြင်ဆင်မှဆိုလိုက်ပါတယ်ဟောအဲ့တော့တကယ်ဆိုတဲ့ခါမှာကျွန်တော်တို့လည်းဟိုငကူမြင်နေရတဲ့ဖုန်းလောက်ပြင်မြင်ရတယ်လို့ပဲနိဒိုင်နိုကြီးပြောခဲ့တဲ့မျိုးကိုကိုရန်ရောဘယ်ပိုင်းနေအားချခဲ့လဲဘာလို့ဆိုတော့စောင်းသွားနေတဲ့အချိန်နဲ့အဲ့ဒါပြီးရဲ့နောက်ပိုင်းဟိုဘန်ပြန်ဝင်တဲ့အချိန်နဲ့ကြာတော့ဟိုပုံစံလေးပြောင်းသွားတယ်တတိချာမိရဲ့ခံစားလို့လည်းကောင်းတယ်ဆိုတော့ကိုကိုရန်ရဲ့ဟိုတဘောကြဆုံးပိုင်းနေအောင်ပါဖြစ်မယ်ကျွန်တော်ကအဲ့ဒါချင်းကရင်ကရင်ကြိုက်တော့လေအခုပြန်ဆိုတော့လေတော်တော်ကြိုက်ပါတယ်ကြိုက်တယ်ဆိုတော့ပြန်ဆိုရတာကမှကျွန်တော်တော်တော်လေးသဘောကျအဲ့ဒါချင်းဘာလို့ဆိုစောင်းနေလဲဖြစ်သွားတော့လေကျွန်တော်အစကကျွန်တော်မသိဘူးဗျာစောင်းပါမှာဟုတ်ကဲ့ရာဇင်တီမသိဟုတ်ကဲ့ဆရာတော်တော့စောင်းထည့်တာစောင်းစစ်ထည့်တာလေကျွန်တော်အစဟိုတိုက်တော့ကီးဘုတ်နဲ့ဒါဝတာပါတော့ရာဇင်တီမအတူကတော့ဒူရီယာတွေကိုအလှဖျားပါတော့ပို့ပြီးပတ်မနေနဲ့လှုပ်ထားပေးရဆိုတော့ရာဇင်တီမမှစပြီးတော့ဟိုဖြစ်တယ်ဒါမှမဟုတ်အကောင်းဆုံးသိဆိုနိုင်ခဲ့ရဆိုတော့အကြိုက်ဆုံးပိုင်းလေးပြောပြပြောအကြိုက်ဆုံးပိုင်းကတော့ကျွန်တော်အဲ့ဒီဟိုဘောနော်အစာ flow လေးဖြည်းဖြည်းလေးဝင်ပြီးမှာဘောနော်အဲ့ဒီမှာကတည်းကကျွန်တော်တော်တော်လေးမှုလာတာပြီးတော့မှအဲ့ဒီဟိုဒီကစပြီးဆိုရင်ဝင်နေချိန်ဘန်ဝင်နေချိန်မှာအလုံးဝအဲ့ချိန်မှာဟုတ်တယ်လုံးဝနောက်ကလည်းရိုင်းပြန်ပါနော်အဲ့လိုဖြစ်သွားလုံးမပေးနိုင်ရဲ့ဒါတော့ပြီးခဲ့တဲ့ challenge ကအတွေ့အကြုံတွေပေါ့ဒီဒီဘက် challenge ကလည်းအဲပို့ပြီးခက်ခဲမယ်အခုတော့မှအခက်တွေ့နေကြပြီပရိသတ်တွေရွေးတဲ့တခြင်းရတဲ့ပုံဒိုင်လိုဂျီမြင့်တွေရွေးတဲ့တခြင်းရတဲ့ပုံအဲ့တော့ဒိုင်လိုဂျီတွေရွေးတဲ့တခြင်းကတော့ဟိုဆရာတွေကလည်းကိုယ်နဲ့ live ဖက်မဲ့တင်တဲ့ဟာတွေရွေးရဆိုနည်းနည်းပါပို့ပြီးတော့ဟိုပါပြောမယ်ပရိသတ်တွေကကြတော့သူတို့ဆိုစေခြင်းတခြင်းအဲဒီဘက်မှာကျွန်တော်ဘက်ကလည်းစီးကဲနေရှိရယ်အရင် season 3ခုကဟာတွေကိုဆိုလို့မရဘူးအဲတည့်ရဲ့ပရိသတ်တွေကလည်းတည်ကြတယ်ကျွန်တော်လည်းပြန်ပြောပြတာအဲနောက်တစ်ခုကကြတော့ဟိုတေးတေးဆိုကျွန်တော်တို့ကတခြင်းဆိုပြန်မဖြစ်တဲ့အတွက်တေးတွေကမူရင်းတေးဆိုရောအလေးထားတယ်အလေးထားပြီးတော့တလေးတစားနဲ့ကိုထည့်ပြီးတော့ပရိသတ်တွေအစရေးပေးစေချင်တာအဲတော့တေးတေးဆိုအပြည့်စုံမပါတဲ့တခြင်းတွေကြောင့်လည်းရွေးလို့မရအောင်အဲတော့တချို့တော်တော်များများအခက်တွေ့နေကြပြီဒါပေမဲ့တော်တော်များများတော့တခြင်းတွေရှားတွေ့ပါပါပြီဘယ်တခြင်းတွေလဲဆိုတော့ကျွန်တော်တို့ကပြန်ဝင်နေကြမှာပဲပရိသတ်တွေသိရမှာဆိုတော့ဒါလည်းဒီမျိုးစိတ်လုံစားစရာကောင်းပါတယ်ဘာပဲပြောအကုန်လုံးကုလက်ပါရှိတဲ့ဘက်မှာကတော့ save မရှိတော့ဆိုပေမဲ့ဒီလူတွေကတော့ကျွန်တော် grand final ထိကိုတွေ့နေရအောင်ပါမိသားစုဝင်နေဖြစ်သွားပါပြီဟုတ်ကဲ့ကောင်းပါစေခင်ဗျဟုတ်ပါပြည်သူများခင်ဗျမကြခင်ချိန်တွေမှာပဲမြို့သမီးပြန်ဝင်နေရဲ့ခန်းစားချက်တွေကိုလည်းပြည်သူများနဲ့မျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျ